မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဘုရားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါလေလေးလံလွန်သောအပြစ်ဆိုတဲ့ကောင်းစဉ်နဲ့25ခုမြောက်သောဇာလံအငယ်၈ကိုဆင်ခြင်သွားခြင်းပါလေသောရပြသည်ကောင်းသောသဘောဖြောက်မတ်သောသဘောနှင့်ပြည့်စုံတော်မူသည်ဖြစ်၍အပြစ်ရှိသောသူတို့ကိုလမ်းပြတော်မူ၏လူတစ်ယောက်အတွင်းအပြစ်ဝင်တုပ်ဆိုတာကအလွန်ပဲလေးလံလွန်းပါလေအပြစ်မှာပျော်မွေ့နေတဲ့လူတစ်ယောက်အတွက်ကတော့လူစားတီသောကြောင့်လေးနေမှန်သိခြင်းမှသိမှဖြစ်ပေမဲ့လေသောရအနာဂတ်ကာလနှင့်အပြစ်ရဲ့အကျိုးဆက်ကိုတတိထားမိတဲ့သူအတွက်ကတော့အလွန်ပဲလေးလံမှုကိုစိတ်လုံးအထင်းမှခံစားနေရပါလိမ့်မယ်ကျွန်တော်လူသားတွေအနေနဲ့လေးလံနေတဲ့အပြစ်ဝန်တုံးနဲ့ပတ်သက်တဲ့ဘုရားသခင်ရဲ့ပြောစကားကိုယုံကြည်ဖို့လိုပါတယ်ယောဟန်ခန်းကြီး3အငယ်16ကနေ19မှာဘုရားသခင်ဤသားတော်ကိုယုံကြည်တော်သူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးတည်းသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏လောကီသားတို့အားအပြစ်စင်ရင်ခြင်းကဘုရားသခင်သည်သားတော်ကိုဤလောကသို့ဆီလွတ်တော်မူသည်မဟုတ်လောကီသားတို့သည်ကိုယ်တော်အားဖြင့်ကယ်တင်ခြင်းသို့ရောက်မည်အကြောင်းဆီလွတ်တော်မူ၏ဒါကအပြစ်သားအတွက်အပြစ်ဝန်တုပ်လေးလံနေမှုကြောင့်ပျက်စီးသွားခြင်းကိုမရောက်စေဖို့အတွက်ဘုရားသခင်ကသူ့ရဲ့မေတ္တာကိုသခင်ယေရှုခရစ်တော်အားဖြင့်ပေါ်ပြနေခြင်းပဲဖြစ်တယ်အပြစ်လေးလံနေမှုကနေပြမပေါ်ပါစေတဲ့ကတင်ချင်းကိုရောက်စေဖို့အတွက်ပေါ်ပြနေတဲ့အချက်ပဲဖြစ်တယ်။လူကိုမာယွင်းစေတဲ့အပြစ်ဆိုတာကဖြည့်ရှင်းခြင်းမပြုဘူးဆိုရင်ထမ်းဖို့ခက်ခဲတဲ့ထာဝရအလေးချိန်တစ်ခုပဲဖြစ်တယ်။အပြစ်ကြောင့်ယွန်ရှာရှက်ကြောက်စရာကဘုရားသခင်ရဲ့ချစ်ခြင်းမေတ္တာနဲ့ကောင်းမြတ်ခြင်းကိုတန်တရားပြည့်စုံနိုင်ပါတယ်။သခင်ယေရှုခရစ်တော်အားဖြင့်ဘုရားသခင်ပြုပေးတဲ့ကတင်ချင်းကအစစ်အမှန်မဟုတ်ဘူးလို့လည်းတွေးတော်ကောင်တွေးတော်နေမိပါလိမ့်မယ်။ဒါပေမဲ့ဘုရားသခင်ပြုတ်ပြီးတဲ့ဂျေဇုရောအာဖြင့်အပြစ်သားရဲ့လေးလံနေတဲ့အပြစ်ဝန်တုပ်ဝန်ပိုးကိုတတ်တာရစေချောင်းသိစေလိုပါတယ်။ဒါကြောင့်လူအနေနဲ့အပြစ်နဲ့ပတ်သက်ပြီးတော့မှဘုရားသခင်ဘက်ကနေတကယ်အမှန်တရားအချက်၃ချက်ကိုသိထားဖို့လိုပါတယ်။ပထမတစ်ချက်ကကျွန်တော်တို့ဟာဘုရားသခင်ရဲ့နိုင်ငံတော်နဲ့ပုံအပ်သည့်အတွက်အသုံးပြုဖို့အထူးရွေးကောက်ခံထားရတဲ့သူတွေဖြစ်တဲ့အကြောင်းသိထားဖို့လိုပါတယ်။ဒါနဲ့ပတ်သက်ပြီးတော့မှတိမောသေဩဝါဒစာပထမဆုံးအခန်းကြီး1အငယ်4မှာပြောထားတာကလူအပေါင်းတို့သည်ကတင်ချင်းတို့ရောက်၍တမန်တော်ကိုသိစေခြင်းကဘုရားသခင်အလိုတော်ရှိ၏လို့ဆိုထားပါတယ်။ကျွန်တော်ယုံကြည်သူတွေဟာဘုရားသခင်အထူးရွေးကောက်ထားပေမဲ့ဘုရားသခင်ရွေးကောက်တဲ့သူတယောက်နဲ့တယောက်ဘုရားသခင်ပေးထားတဲ့နေရာထားထားတဲ့နေရာအသုံးပြုတဲ့နေရာတမျိုးတည်းဖြစ်မနေပေမဲ့ကျွန်တော်တို့တယောက်ချင်းစီကိုတူညီမှုမရှိတဲ့အထူးဖန်ဆင်းထားမှုပဲဖြစ်တယ်။ကျွန်တော်တို့တယောက်ချင်းစီကိုအထူးရွေးချယ်ထားခြင်းမဟုတ်ဘူးဆိုရင်ဒါကိုတတ်သိပြနိုင်ခြင်းမရှိဘူးဆိုရင်စာတန်ရဲ့လိန်ညာမှုအထဲမှာပဲရှိနေမှာဖြစ်တယ်။ဘုရားသခင်ကသူ့ရဲ့နိုင်ငံတော်နဲ့ဘုန်းအတီးရဲ့အတွက်အသုံးပြုဖို့ရည်မှန်းထားတဲ့တီးချာမတူညီတဲ့အရေးအချင်းတွေကိုပေးအပ်ပြီးတော့ရွေးချယ်ခဲ့တာဖြစ်တယ်။အေဖက်အခန်းကြီး၄အငယ်၁၁ကနေ၁၃မှာခရစ်တော်ဤကိုယ်တော်ကိုတည်ဆောက်၍ဓမ္မဆရာဤအမှုကိုပြုတတ်မည်အကြောင်းတန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလိုငါထိုသခင်သည်လူအချို့တို့ကိုတမန်တော်အရာ၌၎င်းအချို့ကိုပရောဖက်အရာ၌၎င်းအချို့ကိုသာသနာပြုအရာ၌၎င်းအချို့တို့ကိုသင်အုပ်ဆရာအရာ၌၎င်းခံထားတော်မူ၏ငါတို့ရှိသမျှသည်ယုံကြည်ခြင်းသို့၎င်းဘုရားသခင်ဤသားတော်ကိုတည်ကျွမ်းခြင်းသို့၎င်းတညီတညွတ်ထဲရောက်၍ခရစ်တော်ဤပြည့်စုံခြင်းပမာဏအယက်တည်းဟုသောကြီးရင်သောလူတို့ဤအဖြစ်သို့ရောက်ကြသည့်တိုင်အောင်ဖြစ်သည်လို့ဆိုထားပါတယ်နောက်တစ်ခုကကျွန်တော်တို့ဟာဘုရားသခင်ရဲ့ချစ်ခြင်းမေတ္တာကိုခံယူရတဲ့သူတွေဖြစ်တယ်ဒါကဘုရားသခင်ကကျွန်တော်တို့ကိုသူနဲ့အတူထောက်ရအသက်ရှင်စေလိုတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အပြစ်အတွက်ကိုစားအသေးခံဖို့သခင်ယေရှုခရစ်တော်ကိုဒီလောကမှာလူစားတိကိုခံယူစေဖို့အတွက်ဆေးလွတ်ခဲ့တယ်။ကျွန်တော်တို့အပြစ်အလုံးအတွက်ကိုစားလောကကတိုင်ပေါ်မှာအသေးခံပေးခဲ့တယ်။၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်တော်မူခြင်းကတော့
ကျွန်တော်တို့နဲ့အတူတလုံးတဝါတဲ့အသက်ရှင်ဖို့အတွက်ပဲဖြစ်တယ်။ဒါကိုယောဟန်အခန်းကြီး၁၇အငယ်၂၁မှာကျွန်တော်တို့ဘုရားသခင်နဲ့တလုံးတဝါတဲ့ဖြစ်ဖို့သခင်ယေရှုခရစ်တော်ရဲ့ဆုတောင်းချက်ကိုကြည့်မယ်ဆိုရင်တွေ့ရမှာဖြစ်တယ်။တလုံးတဝါတဲ့ဖြစ်ခြင်းမှာကျွန်တော်တို့အထဲမှာကိန်းဝတ်တော်မူတဲ့တန်ရှင်သောဘုရင်တော်အားဖြင့်သူ့ရဲ့မေတ္တာကိုယောမအခန်းကြီး၅အငယ်၅မှာဆုထားတဲ့အတိုင်းသူ့ရဲ့မေတ္တာတွန်းလောင်းခြင်းခံရခြင်းပဲဖြစ်တယ်။ဆိုတော့ကျွန်တော်တို့အနေနဲ့ဘုရားသခင်ရဲ့မေတ္တာတော်ကိုယုံကြည်ခြင်းအားဖြင့်လက်ခံရရှိနေပြီဖြစ်တယ်။နောက်ဆုံးတစ်ခုကတော့ကျွန်တော်တို့အပြစ်အာလုံခွင့်လွှတ်ခြင်းခံရခြင်းပဲဖြစ်တယ်။ကျွန်တော်တို့ကနောင်တရဘုရားမှာဘုရားသခင်ရဲ့ရှိတော်မှာကျွန်တော်တို့ရဲ့အပြစ်တွေကိုဝန်ခံခြင်းပြုခဲ့မယ်ဆိုရင်ဘုရားသခင်ကခွင့်လွှတ်တော်မူပါတယ်။ဒါကနှုတ်ကပတ်တော်တမန်ကျမ်းစာမှာရိုးရိုးရှင်းရှင်းပဲကတိပြုဖော်ပြထားတာဖြစ်တယ်။ဒါတွေကိုသိထားပြီးတဲ့နောက်ပိုင်းအပြစ်နဲ့ပတ်သက်ပြီးတော့မှလေးလံနေသေးတဲ့ဆိုရင်အဲ့ဒီလိုလေးလံနေတယ်လို့ခံစားနေရအောင်မယ်ဆိုရင်ဒီခံစားရချက်တွေကိုပြီးနေတဲ့သူကဘုရားသခင်စီကမဟုတ်ပဲနဲ့စာတန်မနက်ကပဲဖြစ်မယ်။ဒါကြောင့်နောက်ဆုံးအစ်စ်နေနဲ့စာတန်ရဲ့မှုတာဝါဒတွေကိုဆွန့်လွတ်လိုက်ဖို့ပဲဖြစ်တယ်။ဒီလိုဆွန့်လွတ်ခြင်းပြုဖို့ကျွန်တော်ကိုယ်တိုင်နှုတ်မွက်ကြော်ညာချက်ကိုပြုရမှာဖြစ်တယ်။အဲ့ဒါကတော့သခင်ယေရှုခရစ်တော်ရဲ့နာမအားဖြင့်အပြစ်ရှိတဲ့ခံစားချက်တွေကိုငါညှင်းပယ်တယ်။အပြစ်ရှိတယ်လို့ခံစားချက်ကနှုတ်ကပတ်တော်နဲ့မညီဘူး။ဒါအမှားပဲဖြစ်တယ်။သခင်ယေရှုခရစ်တော်ကိုယုံကြည်ပြီးဖြစ်တဲ့အတွက်အပြစ်ရှိနေတဲ့ခံစားချက်ကိုအတိအမတ်မပြုတ်နိုင်ဘူးလို့နှုတ်မွက်ဝန်ခံဖို့ပဲဖြစ်တယ်။တကယ်တော့အပြစ်ရဲ့အလွန်လေးလံတဲ့အဖြစ်ကလူရဲ့နှလုံးသားကနေထွက်ပေါ်လာခြင်းပဲဖြစ်တယ်။ကျွန်တော်ရဲ့စိတ်လုံးနဲ့ပတ်သက်ပြီးမှအော်တပါစိတ်ကကြည်နေပြီဆိုရင်လေးလံလွန်တဲ့အပြစ်ရဲ့အလေးချိန်ကလည်းစိတ်လုံးရဲ့အသက်တာထဲမှာရှိမနေတော့ပါဘူး။စိတ်လုံးဟာပေါ်ပါနေမှာဖြစ်တယ်။ဂျာနာစင်ချင်ခဲ့တဲ့သူတိုင်းသခင်ယေရှုခရစ်တော်ကိုအကျဉ်းမဲ့ယုံကြည်နေပြီဆိုရင်တော့လေးလံလွန်တဲ့အပြစ်ဆိုတာကလည်းသခင်ယေရှုခရစ်တော်ကလောကတိုင်းမှာသူ့ရဲ့အသွေးတော်အားဖြင့်ဆေးကြောတန့်စင်ခဲ့ပြီဖြစ်တဲ့အတွက်လေးလံလွန်တဲ့အပြစ်ဆိုတာမရှိနိုင်တော့ပါဘူး။နှုတ်ကပတ်တော်ကိုယုံကြည်ခြင်းအားဖြင့်ဘုရားသခင်ရဲ့ဂတိတော်ကိုစွဲကင်ထားနိုင်ပါစေ။အာမင်။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆောအပ်ပါသည်